မင်္ဂလာပါရှင်စက်တမလာ၈ရက်တောက်ကြနေ့အတွက်ရှေ့ရန်ကုန်ရင်းလှလှရှာရှာရန်ကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဥစားတင်ဆက်ပေးမှာကတော့ထိုင်းရောက် MOU လုပ်သားများအတွက်သက်တမ်းတူပီခြင်းကိုမြောက်ရီမြို့နယ်ကိုတောင်မြို့တို့မှာပြုလုပ်ပေးမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ PJ နိုင်ငံကူးလက်မှတ်နှစ်နှစ်နဲ့အထက်သက်တမ်းကျန်ရှိနေတဲ့ထိုင်းရောက် MOU လုပ်သားများအတွက်သက်တမ်းတူပီခြင်းကိုရခိုင်ကကဲ့သို့ရန်ကုန်မြို့အထိပြန်သွားရန်မလိုအပ်ပေမြောက်ရီမြို့နယ်ကိုတောင်မြို့တို့မှာOne Stop Service နဲ့ဖြင့်စက်တင်ဘာ9ရက်တွင်စတင်ကပြုလုပ်ပေးမှာဖြစ်ပြီးထိုင်းနိုင်ငံဘန်ကောက်မြို့ရှိမြန်မာတန်ရုံးကသတင်းထုတ်ပြန်ထားကြောင်းသိရပါပါရှင်။ဆလတ်တင်ဆက်မယ့်သတင်းကတော့ရန်ကုန် Store A Chain တွင် Store Share တန်ဖိုးချက် 1.3 ဘီလီယံအရအဝယ်ဖြစ်တဲ့သတင်းဖြစ်ပါတယ်။2023ခုနှစ်ဩဂတ်လအတွင်းရန်ကုန် Store A Chain တွင်စီးဝင်ကုမ္ပဏီရှိခုက Store Share တန်ဖိုးချက် 1.3 ဘီလီယံအရအဝယ်ဖြစ်မြောက်ခဲ့ကြောင်းရန်ကုန် Store A Chain ကထုတ်ပြန်ထားပါတယ်။2023ခုနှစ်ဩဂတ်လအတွင်း Continuous Trading စနစ်ဖြင့် Store Share ဆောင်ရည် 28,600 ခုနှစ်နဲ့ Store Share တန်ဖိုးကျပ် 846.31 သန်းအရအဝယ်ဖြစ်မြောက်ခဲ့ပါရယ် Block Trading စနစ်ဖြင့် Store Share ဆောင်ရည် 23,320 နဲ့ Store Share တန်ဖိုးကျပ် 450.54 သန်းအရအဝယ်ဖြစ်မြောက်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်ရှင်ထပ်မံတင်ဆက်ပေးမှာကတော့စောင်းစီစီထိန်ချုပ်ရန်ဆောင်ရည်တဲ့တင်ဖြစ်ပါရယ်ရှမ်းကတိုင်းဒေသကြီးတွင်စက်တင်ဘာ9ရက်ကစောင်းစီတပိတ်သား4400ချက်ဖြစ်ကြောင်းသိရပါသည်။ပြီးခဲ့တဲ့ဩဂတ်လတွင်ပြည်တွင်းစောင်းစီဈေးနှုန်းမှာတပိတ်သား1000ထက်သို့မြင့်တက်နေခဲ့ပါသည်။မြင့်တက်နေတဲ့စောင်းစီဈေးနှုန်းကိုထိန်းချုပ်ရန်အတွက်မြန်မာနိုင်ငံစီကုံတွင်နေစီလုံငန်းရှင်များအသင်းရဲ့ဦးဆောင်မှုဖြင့်စောင်းစီဈေးနှုန်းတည်ငြိမ်စေရေးလုပ်ငန်းအဖွဲ့ကအဖွဲ့ဝင်28ဦးဖြင့်ဩဂတ်လ28ရက်ကဖွဲ့စည်းခဲ့ပြီးစောင်းစီဈေးနှုန်းကျဆင်းရေးကိုတဆိုင်မမတ်ကြိုးပမ်းဆောင်ရွက်ခဲ့တယ်လို့သိရပါသည်။ကော်မတီဘက်ကလည်းပြည်တွင်းဈေးကွက်တွင်ဈေးနှုန်းမြင့်တင်ရောင်းချခြင်းဈေးကစားရန်ရည်ရွယ်ချက်ဖြင့်တူလောင်ခြင်းမတမာတဲ့လုပ်ငန်းများပြုလုပ်မည်ဆိုပါကအရေးကြီးဝန်ဆောင်မှုဥပဒေအရအရေးယူမှာဖြစ်ကြောင်းသတိပေးထားတယ်လို့သိရပါတယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့တကုံမြို့နယ်မြို့မကျောင်းလမ်းရှိညောင်မင်းတပင်တွင်လူငယ်တအုပ်ကျိုးဆဲချသေဆုံးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်မြို့မကျောင်းလမ်းရှိညောင်မင်းတပင်တွင်လူငယ်တအုပ်ကျိုးဆဲချသေဆုံးမှုဖြစ်ပွားခဲ့ကြောင်းလင်းလက်ပရိုက်တာအသင်းမှသိရပါတယ်။ဖြစ်စဉ်မှာစက်တင်ဘာလ9ရက်နေ့နဲ့17ရက်50မိနစ်ခန့်ကလူငယ်တအုပ်ကျိုးဆဲချသေဆုံးနေကြောင်းသတင်းအရလင်းနယ်ပရိုက်တာအသင်းမှတာဝန်ကူညီခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။အခင်းဖြစ်ပေါ်ရာနေရာသို့ရောက်ရှိချိန်တွင်တာဝန်ရှိသူများမှလိုအပ်တဲ့စစ်ဆေးမှုများလုပ်ဆောင်နေပြီဖြစ်ကြောင်းသိရပါဗျ။အဲ့ဒီလိုစစ်ဆေးမှုများလုပ်ဆောင်ပြီးနောက်သေဆုံးသူအမျိုးသားရဲ့ debody အားသေယူပြီးလင်းနယ်ပရိုက်တာအမ်ဘူလန့်ရင်ဖြင့်ရန်ကုန်စေအောင်ကြီးသို့ပို့ဆောင်ပေးခဲ့ကြောင်းသိရပါဗျ။